ကွစ်စတိုရီဆိုတဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတင်ဆက်ပေးမယ်တရားဝတ္ထုဇာတ်လမ်းလေးကတော့စာရေးဆရာဟိန်းအောင်ကျော်ရေးသားထားတဲ့ကိုသိန်းကျိုင်းမောင်ဝိုင်းနဲ့အတုသက်မီကကိုရီးဖြစ်ရဲ့ဆံများဆိုတဲ့စာအုပ်လေးတွေကမောင်ဝိုင်းနဲ့ဦးလောကူဆိုတဲ့တရားဝတ္ထုလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျဒီဇာတ်လမ်းလေးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့ကွစ်စတိုရီ channel လေးကိုလည်း like and subscribe လုပ်ပေးထားပါဦးဘေးနောက်မှာရှိတဲ့ nudie ဘဲလေးကိုလည်းနှိပ်ပေးထားပါခင်ဗျာဒါမှသာအသေးသေးတော့တက်ဆက်ပေးနေတဲ့ဇလန်လေးတွေကိုအစင်မပြတ်နားဆင်နေမှာဖြစ်ပါတယ်ဇလန်လေးရဲ့အစမှာတော့တကုတော်ညတညဒီညမှာလာမထွက်ကြေအောင်ကလည်းမလက်ဖြစ်ပါတယ်အကြီးတန်းရုပ်ဆိုးလာစွာတဲ့အမောင်တူကြီးကပဲနေရာတိုင်းနေရာတိုင်းမှာမင်းမှုထားပါတယ်ကြည်လိုက်မိတိုင်းအရက်ရှက်မျက်နှာအရက်ဆက်မျက်နှာတွေမှာဂျေမဲရီတွေလောင်းချယူစီးနေတယ်လို့ပဲပိမ့်ပိမ့်ထားနေတယ်လို့ထင်ရပါတယ်ရှင်းတော့ဝဲရကိုတော့မှအသေးကလေးဆိုမမြင်နိုင်တော့အောင်အနှံ့ရောင်ပိတ်တွေကအခါစီးထားတယ်လို့ထင်နေရပါတယ်။အာမင်္ဂလာညမျိုးလာတော့မှခေါ်ရမလို့ပဲဖြစ်ပါတယ်။ဒီလိုညမျိုးမှာလူနှစ်ယောက်ကတော့ရွာရဲ့တောင်ပြားမှာရှိတဲ့ပစိုးနှစ်ပတ်စာလောက်ရှိတဲ့ညောင်မယောက်အမောင်းတို့ထဲမှာညီသက်စွာနဲ့နေထိုင်ကြပါတယ်။သူတို့နှစ်ဦးဟာဘယ်အချိန်လောက်ကလေးကဒီညောင်မင်းကြီးအောက်ကိုရောက်ရှိနေတယ်ဆိုတာကိုတော့မပြောတတ်ပါဘူး။နှစ်ယောက်သားကပကုန်းချင်းရှင်လို့ညောင်မင်းရင်းမှာရှိတဲ့အမြစ်တစ်ခုပေါ်မှာထိုင်နေကြတာဖြစ်ပါတယ်။အမောင်းတွေကလာတဲ့သူတို့ဦးကတော့ရုတ်တရက်သူတို့ကိုတွေ့မယ်ဆိုရင်တရေတစီအချောက်ခံရတယ်လို့ထင်ပြီးတွေးလက်မတက်တော့မှအော်ဟစ်ထွက်ပြေးသွားမှာကတော့အမှန်ပါပဲအတော်တန်တတိကောင်းလာပါတယ်ဆိုတဲ့သူတော်မှခံနိုင်စွမ်းရှိမှာမဟုတ်ပါဘူးအချင်းကလည်းညာကြီးနေရာကလည်းရွာစုံရွာပြားအမောင်ကလည်းပိမ့်ပိတ်အောင်မောင်းနေတဲ့အမောင်ပြီးတော့အကိုင်းခက်အရွက်တွေနဲ့ဝေးစားအုပ်ဆိုင်နေတဲ့ညောင်မင်းကြီးရဲ့အောက်မှာပါအင်မတန်မှကြော်ချမ်းစက်သေးမွေးညင်းထဖွေရာကောင်းလာပါတယ်လူနှစ်ယောက်ကတော့ဘာကူမှအမှုမထားသလိုပါပဲတုံနီးပါဝေးညင်သက်နေကြပါတယ်သူတို့ဟာတယောက်နဲ့တယောက်စကားမပြောဘဲနဲ့စိတ်စိတ်နေတဲ့ပုံကိုကြည့်ချင်းအဖြစ်အတွေးကိုစီလည်းရှိနေကြပုံရပါတယ်။သူတို့နှစ်ဦးစလုံးတွေးနေပုံချင်းတူပြီမယ်လို့ကောင်းတဲ့တွေးပုံတွေးနေကြတော့မဖြစ်နိုင်ပါဘူး။မကောင်းမှုဒုစရိုက်တစ်ခုခုကိုဘလို့ပဲပုံစပြီးလှုပ်ဆောင်မလဲဆိုတော့ကိုတွေးတော်ဆုံးဖြတ်နေကြပုံပါ။ညကလည်းမကောင်းမှုတစ်ခုခုလှုပ်ဖို့အတွက်အစွမ်းကုန်အားပေးသလိုရှိနေကြတာဖြစ်ပါတယ်။သူတို့ဟာဘလို့အလုပ်ကိုလုပ်ကြမှာလဲ။ဒါလည်းသူတို့နှစ်ဦးပဲအသိဆုံးပါ။လှုပ်ဖို့လည်းတိုင်ပင်ဆုံးဖြတ်ပေးပါပြီ။ဒါကြောင့်သူတို့ဟာကျူတင်ညှိနှိုင်းထားတဲ့အတိုင်းပဲအချိန်ကြိုက်ပြီးတော့မှဒီညောင်မင်းကြီးရဲ့အောက်မှာဆူရဲ့အနေနဲ့လာရောက်ပြီးဆုံတွေ့ကြတာဖြစ်ပါတယ်။သူတို့နှစ်ဦးကတဦးနဲ့တဦးအရွယ်ချင်းကမတူပါဘူး။ဆယ်နှစ်လောက်ကြာချားပုံရပါတယ်။အသက်ကြီးကြီးသူကတော့အသားဖြူဖြူအယံမြင့်မြင့်မပိန်လို့မဝလုံး။ဒါပေမဲ့သူ့အသားကြီးကဖိုးတိုးပွားရောင်ရောင်ပါ။ညနာအမြဲတမ်းညီလို့ပွားဖောင်းနေပါတယ်။ဒါကတော့နေညာမပြတ်အရက်တော့လုံးတဲ့အတွက်အရက်ဖောဖောင်းနေတဲ့ပုံပါ။လူငယ်ကတော့အယံမနေမမြင့်ငားပြီသုံးလက်မှတတာရှိပါတယ်။အသားညိုစိမ့်စိမ့်ဗလားတောင့်တောင့်အလုတ်အကျန်းမှုမရွေးလုံနိုင်တဲ့ခါရပုံစံမျိုးဒူဘေနာဘေသမားထူးခြားဆုံးကတော့ဆူးရှထမြက်တဲ့မျက်လုံးတွေပါဒီလိုမျက်လုံးပိုင်ရှင်ဟာလောကမှာဘာကူမှမမှုဘသူ့မှာမကြောက်အရာရာကိုဆုံးဖြတ်ပြီးဆိုရင်လည်းပဲနောက်မဆုတ်နောက်မတွန့်ရှေ့ဦးပဲဒုစွထူးသူတို့နှစ်ယောက်ဟာအသွင်မတူကြပါပဲအမြင်တူခံယူချက်တစ်ခုတော့ရှိနေပြီးသားပါဒါကြောင့်လဲအမြင်တူဆန္ဒတူအလုတ်တစ်ခုကိုလှုပ်ဖို့အတွက်လှုပ်ဝက်စွာနဲ့ဒီညောင်မင်းကြီးရဲ့အောက်ကိုရောက်ရှိနေကြတာဖြစ်ပါတယ်အသက်ကြီးကြီးလူဟာအချိန်ကိုစောင့်ဆိုင်းနေရတဲ့အထက်စိတ်မရှိတာလားလို့မပြောတတ်ပါဘူး။တပ်ပြင်းရှိကိုဖူးကနဲ့မှုတ်ထုတ်ပြီးတော့လက်ထဲကတောက်လက်စာဆက်လိတူမြေကြီးပေါ်ကိုပစ်ပေါက်လိုက်ပါတယ်။မိဘတွေကတော့ရေကနေပြန့်ချဲသွားပါတယ်။လေရခက်ချမ်းချမ်းနဲ့ဝှေ့ရန်တိုက်ခတ်သွားပါတယ်။တစေတရေရဲ့လက်ချမ်းကြီးနဲ့ဆွဲခါပစ်တယ်လို့ပဲညောင်ခိုင်းညောင်ရက်တွေကရင်ခါသွားပြန်ပါတယ်။ရွက်ချင်းခက်တဲ့အတန်းတရှိရှိကလည်းနန္ဒဘဝတကောင်ရဲ့ကုတ်ချစ်နေတယ်လို့ထင်ရပါတယ်။ကြီးခိုက်မှာပဲရှီလျာဆွဲငင်လာတဲ့ခွေးဥတန်ကြီးကညရဲ့တိတ်ဆိတ်မှုကိုဖြိုခွင်းလိုက်ပါတယ်။ရှင်ကောင်းတန်ကြီးနဲ့တန်ရှိဆွဲပြီးဦးနေတာကတော့တော်တော်နဲ့မဆုံးနိုင်ပါဘူး။တစ်ဆက်တည်းမှာပဲတခြားခွေးကပါရောရောင်ပြီးလိုက်ဦးပါလေ။ညာငါဆုတကောင်ကလည်းပဲထိန်မင်ပြားကနေအလန့်တကြားပဲဂီးကနေអော်လို့တင်းချိုင်းစီကိုထပြန်သွားပါလေ။ကဲတို့လုပ်ငန်းစရအောင်။ညောင်မယောက်ကလူနှစ်ယောက်ထဲကအသက်ကြီးကြီးလူကစပြီးပြောလိုက်ပါလေ။ဒီနောက်မှာတော့ပေါင်ပေါ်မှာတင်ထားတဲ့ပစိုးအောင်တစ်ထည်ကိုခေါင်းပေါင်းပေါင်းပါလေ။အဲ့ထဲကစေဘောလေးတစ်လေးကိုထပ်နှိုက်ပြီးတော့မှမင်းကြီးဖွာလိုက်ပြန်ပါလေ။လူငယ်ကတော့မလှုပ်သေးပါဘူး။လူကြီးရဲ့လှူရှားမှုကိုအရေးကဲစောင့်ကြည့်နေပုံပါလူကြီးကတော့တမြင့်ဆုံးချားမှာထောင်ထားတဲ့အရက်ပလင်းနဲ့ပလတ်စတစ်ရေခွက်ကိုလှမ်းယူနေတယ်။မင်းစိုးနေတူဝပါခဲ့တာ။လူငယ်ကိုသတိပေးတယ်လို့မေးပါတယ်။လူငယ်ကတော့မြေမှာစိုက်ထားတဲ့တန်တရင်းကိုဆွဲနှုတ်နေတယ်။အားလုံးစင်စင်ပါပဲဗျာ။ကဲဒီလိုဆိုသွားကြမယ်။စကားဆုံးမှာတော့တို့နှစ်ယောက်ဟာဘိုင်းတူလူလိုပဲထားပါတယ်။အဲဒီနောက်မှာတော့လူကြီးကရှေ့ဆောင်လို့ထွက်လူငယ်ကနောက်ကလိုက်ပါတယ်။ညောင်မင်းကြီးအောက်ကနေထွက်လာလို့နောက်ခြေမျက်စိတသာရှိတဲ့ချောင်းယိုးကလေးကိုဖြတ်ကူးကြပါတယ်။မောင်ဝိုင်းမင်းစိတ်ထဲမှာဘယ်လိုနေလဲအကဲဆန်းသလိုအမေမျိုးအမေခံလိုက်ရတော့အောင့်တက်ရှိသွားပါတယ်မခံကျင်စိတ်ကရှင်ထဲကိုပြစ်တက်လာခဲ့ပါတယ်တန်တပြင်းကိုပခုံးပေါ်မှာထန်းတင်နေတဲ့ခက်ဆက်ဆက်ပြန်ပြီးပါတယ်ကိုထွန်းရ
Kamiya bahu sulu jenah le. Kutongya zuduga seligu dongliwa pwa biyo. Saimutu zaman ni mongin ya. Ngap yo jenaka minya dilu ngama adui jomu shi di uli. Tiro min lam ya lani me lalu. Ha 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 ha. Mawenga ka ouji biyo. Kutongya ya. Kamiya chanoo atin di la ila. Chanoa kamiya atin di la dui mene la bahu. Eta kuro shi ya boli. Chanoa dilu ngama adui jomu shi ya da kubabe. Kamiya u seya atin ya ra uwe chiyo. Shiwa ziro kwa. Akuro nga seya bo. Now don't mean ya, see how kid Ramlam do. Pioin and Yoda could even go to Hazy Labare. Throw up your engine, Yayabin, Tinian Wasigo, need the tet, Nila Bare. Are you came away, Mawai and Nakonego? Boa and Nazujiga, Shushai Midru. Jenna Buda Dwadu, Joe Male, Egane, Saint Babare. Macausu Wariga, Billy Pitashi, and Nanda Dwisura, Tamu Belalu, Dreamy Dria, Dreamy Bare. Jenny Domodapia Dwarago Maneve, Trida Tina Bare. A long looking, I could turn up your gaze a cardio, Pianpioma. แม่ย่านนี่มีบ่าเลยกูตลอดมาไว้เส้นนี่นี่แกล่ะวะโลกอะไรสิงอมาเตะโลกละสาปัญญาโลกอะไรไต่สาวได้ไต่ชินเนี่ยเป็นยังกังวลเรื่องโลกิสัสกามยาโรตรวจพวกลุงกูน่าเลยอ่ะบ่าเลยแล้วทำไมโลกไล่เมลูเมื่อสุดแล้วทำไมชูกูเบี้ยวนี่เป็นเมลีเนี่ยโลกจะลุ่มลุ่ยดีบุกอะตุลุ่นเนี่ยตุบีเนี่ยไอ้ลูกจะจังพี่อะไรมาเลยที่ลุ่นเนี่ยลุ่มไม่ใช่แกอ่ะตลาดเจ้าแกมาเลยที่เธอไปยังสายกูปั่นเสียงอะไรเปลี่ยนเต็งตัวแก
kuda wengwe si tu uga wengwe mesir atau sahun ni akat tu ni baru deh. Taja mawain seni ni kaya mabe ku cuma ni tua bi tu gila. Ku tu yaga mawain aje kaya ku cini ni. Mawain, ni aku tu lama ni nama kau mala. Bahaya pi ni ada. Ye jin kaya lade ku cuma ni ali shali milai deh sekarang ku mawain yudi apa mabe pi di bau. Bisa sah pi anjir lebar deh. Tu ni ku cuma yaga tiga ku telah ni deh tu liba. Ku cuma ya lama mabe ya lama deh su perungga mama tu ibu bau. Jagli temia mia, yang cakap sedemam apa le? Tujuh ni masih ingat garu acau deh. Mana wili wili ngah tapi acau faham deh juru jagu teh lele yang ya dua. Tapi mana acau deh lu acian deh lu mia bau. Wada sara ga suine guine, tadu mili galah menyungi ya bau. Engah le abisu, deh lu ni nai sana ni sura garu an ozi apa? Biasa mau mawang ya, hari pi ni ya lego. Sekarang biasa jenis lu pi ni deh mawang gu, maya makabe kupkan mili ni biar le. Ada mawang ya, seni ni lu ya lu kadu lu pi ni lebar le. ตู้เบี้ยจังกูทุนยาก็ท่าฮ่าจีบีโร่เขาบ้าบีกว่าเมื่อเส้นยี่นี่เลยเมื่อสุราลงอาจูจ้าบีได้ปะเมื่อเยี่ยชิลงอาจีนี่เสียเราชินีบีอาตีเราบอกว่าอาเท้ามีเราบอกว่าลูสุราก็เส้นยี่ได้เสียเปล่าเลยใช่ไหมบอกว่าท่าลูอ๋องาตีจีน่าก็เมื่อเส้นยี่ได้เจ้าเองเมื่อตัวบ้างพี่วันนู้อุบมาบอกว่าเมื่อชิดูก็จะกังลิวอยู่ตัวลูแต่ทำไมไม่รู้จีเลียที่จะเปล่าตัวลูทำไมไม่เลยจะบอกอย่างนั้นเลยที่เป็นนี่ลูอารมณ์ยูบอกว่า เส้นยาเลยจะเอาเงินเสียไม่กูมีอะเยอะแต่มาบีบีสกัดเจ้าก็สีเลยเดี๋ยวลูกสีเทาไม่มีบาร์เลยเนี่ยมาเราเชื่อเจ้าเลยบีบีก็ทุนยาเลยบีอะสกัดเจ้าสีเลยเดี๋ยวเช็ดดูดีบาร์เลยพามาไม่อู้บีอะเราไม่เชื่อเลยแต่มาเว้ยไม่เชื่อบีอะฉันเอาเองจังเลยขมยาตีด้านเลยสาวบล็อกจีเอสวะเฮ้ยกูทุนยาบ้าวตัวเจ้าตัวเลยไม่ตีบ้าวแต่เฮ้ยสีบีมาเลยยินยาก็นกกาเลยขัดดูดูบีบีอะเลยงวยงวยงวยสุรากาชาเลยเลยลีกว่า ลูกจีดีมาเลยอะพี่อบุษราเลยสีตาเป็นกว่าเจ้าตีดีกูอาจจะยังพิวเลยยังไม่ใช่เลือดทูไหลเดียวพายังนี่มาไม่รู้อะไรงวยยานี่ช่วยยานี่กว่ามาวันงวยแดงจ้าเลยเด้อคุณยังสกาวตัวเล็กเส้นสาตัวเลยฮัลโหลช่วยยานี่งวยยานี่สุภาพเนี่ยสุสานบอกเอ๊ะมาตีดูเจ้าตาตีดูพ่อสาสุสกาวเลยไม่จ้าบุมาบอกฮัลโหลบอกว่าอะไรจะทูเรื่องลู่เรื่องบอกเราเนี่ยอุปาเนี่ยปาเทียเมย์ปาเป็นลู่เล่าเมย์สุราวุยุตตาไม่ยี่เกี่ยวกว่า เงี้ยใช่ไหมพี่บอกละอุ้มมากว่าพี่เชื่อเป็นเอาชีเนี่ยเจ้าเดียวไอ้เราเนี่ยเนี่ยไอ้เกี่ยวกับมาเกะพี่เชื่อเป็นโอ้ชีเนี่ยแกไม่เทียนพี่ตัวกันเลยเป็นพี่ไม่เลยอันมันก็พี่เชื่อเป็นเอาสระก็พี่เชื่อเป็นมีกูเปล่าละชีเนี่ยเจ้าสระก็เจ้าเนี่ยหน้าชีเลยไอ้ตัวจีเนี่ยบีมาลงเนี่ยแท้ทัวไม่รู้มาละมาดีหรือมากงูมาเอาเมียมูบ่ช่วยงูยาร์นี่ยาร์เลยไอ้ลูกมีเว็บมาวันกูทุนยาสระก็หน้าทำไม่ตัวเล็ก
我们家里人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 家里
ကိုထွန်းရရဲ့ချောမောက်လေးတန်လေးကိုကြားလိုက်ရတော့မောင်ဝိုင်းအားတက်သွားပါတယ်ခဏလောက်ကိုထွန်းရကိုစိုက်ကြည့်နေမြဲကြည့်နေပြီးမှကျွန်တော်ကလည်းတရားနီးလန်းကြတဲ့အလုပ်ဆိုရင်လုပ်ဖို့ဝန်မလေးပါဘူးရပါလုပ်လဲပြောပြောစမ်းမအောင်ဆိုကမှကိုထွန်းရကမပြောသေးပါဘူးလက်ထဲကစလိုက်တွေကိုမင်းကြီးပြီးအားရပါရဖာနေပါသေးတယ်အစမပြောင်ဖာနေပြီးမှဒီအလုပ်လုပ်တရားတဲ့နေပဲရှိအောင်မလဲကွာကြာရင်မျောစာလကား
go powder a loop. Pia? Mawaya piazu at Danga, a door than Jay Wawale. Jore Malay Saint Wadalu. Does that him away? Oguri Paulu, Bari, a Joshi Malay, so at Diga, Kone Yau Lavale. Good here with Langibio. Come out, Oguri Paulu. Ah, Jarababa. Thinking as my dali. Namely, I know Jinia, Mawanga. Ludiga, a longa, Lulu, thinking and a Belu Yamale. Ah, me toro nyan the abbe. Pale Ludi long, Yamala. มาวันตะเมอยั่วต่ายมีแล้วมันกูทุ่ยอ่ะตบบอกบาดลูดีก็ลองมาดูว่าเวมาเลยกว่าเตยบี้ได้นอกมาတော့กูตากูเมียกูสุยมิวเรียเรามาคนเนี่ยเปียงมาท้าจินจองชีเก้ไดตัวตะเนี่ยงูนูมาตั้วซ้นปิดไล่ตาเลยมะล่ะมาวันอ่ะนบูจ้อเลยกูตะเฉ็ดตุ่มมีซินซ่าไล่บาดไอ้นอกมาတော့ท้าတော့เปียแกจนเปียวบ่าวมั้ยนี่กินจองน้อยอกกูตั้วผอกบาดดิเตยก็หลุถั่วจีนี่รอชัดเสียอีเปียกูทุ่ยอ่ะก็ใส่เป็ดละเป็ดเนี่ยข้องเย็นมาเลยไอ้น
还不会去抓的。那个你老妈说一个玩几年嘛，我不玩的妈妈玩的妈妈。妈妈来面容比多吧。他是不是老妈妈呢？过这样个刚死在老人呢。你还不理过。弟弟见到妈妈弟弟的大机构都能做吧。你那种个家不差的是刚才有的理解吧。等一下我妈在爷的身体时他叫努力个你要不嘛等一下我追那个我们多不没收他呢你那个让我们多也吧。谁姑娘把老妈妈身上我的给啥爹过家来呀了妈妈一定要都能多给来别吧。好吧沟通呀可别没闹得没呀。哈把我们闹得哪里好啊。等一下的时间多别人都忘了好吧。谁没事的妈妈别吧。这个时候我的沟通也该一边嘛。没呀多多讲讲慢对的没。都他妈的也是没有的表的。哈路径表的家的我别。没没没没他呀他拉嘎是嘎的。等一下路是吧别不别要慢闹我们的有啥。他说把路敲的烂的都表你家了沟通呀。妈妈谁不帮你没了沟通呀个十里滚那破壁。刚才在楼里嘛的嘞，都说家嘛的人家都表白嘞，一个好多好的，吵得两两老多稀里糊涂。他来对母老家没稀巴瓜，但是吵得出来了，流稀里的话，啊吵看下的话，干内路吵看下了，比如那边几只进路吵的，比如嘞，明天回来过，看有进路吵的，那个啥道进路吵的，二啥北进路来吵的，比如嘞，马自家的马进路来吵的，六十进路来吵的，大庙的虽然开门路来吵的。第二段第二段加入没就熬超大人的戏的。他们的教学没有啊都是超大出来的都是戏的出来的我第一次的都不得的呗。我同样的谁是来自新疆来的卡嘛妈妈也现在嘛教学的个有八多的路撇多吧的。他们为了今天阿弟大哥来戏里头谁给我点唱来吧的。我同样的对着赛季来比较。哎你欧古跑路我没要我对着也拉边。你就老王的抱怨了轮也轮没过对着我下过家。他们的老弟阿妈看见了，巴掌嘞！古城下都下西洋，我属于今年级别，没啊，多悲喜的搞没，哪没有压岁钱都表你了，没多级别，等于那拿嘛些，没用了，没压把子，我属于谁在那里还表你了？第一个我阿龙送山 BB， 古板线比他这个地段还陡卡的，挨了老王呗，挨的是没有打进的场嘛，地方没细节了，都说叫我麻烦先上把地的，楼顶没楼顶，我一边呢对山那边嘛，高米的。这种三级没变，等下问我小马说，我们苗岭的安南手机的库啊，长安的下来变嘛嘞？叔叔话安南手机叫，现在比多昂没说话了吧嘞？比安全了吧嘞？第一看嘛，这前两年在里的旅游啊，平沙机、便宜啊，穿哪里没得有？好的那几个危险打开多吧嘞？对的面全部穷的旅游，来前几年谁敢楼卡别的路呗？有的在安南里个嘞，米多吧嘞？这边几里看面看哪里个？谁敢沿边来的路呗？这些些都我安南里个嘞，加来也吧嘞？忙碌的那天嘛，伢松露天买的，年纪没轻呢，李大爷就给轮多大过来，他偏偏对来吧嘞。哎，他妈呗，为的你伢是个，虽然硬硬无来的亏有的你过来，他们比如嘛，家来也偏买。哎，一等阿多多呢，就这么多吧。对这点伢也情感那么亏有的阿来接两龙嘛嘞。忙完也是天嘛，都中路多大不？走路没路过，那把娃的个伢，酒店伢对你们拦路的没表达吧？
ตัวลูกกูหันตาหน้าเสียผู้มาข้างสู่ว่าลูกไปก่อนนี่เลยล้านลูกเลยไม่สู้ในมาอู้แต่กูกูพี่ตัวไม่สู้แล้วก็ตีจานนี่เลยสูบีมาไว้ก็ดุยมีนี่ไปเลยยินเนี่ยมาอีกเนี่ยสิ่งตัวเป็นมาเลยเจ้ามาก็เลยจะได้มวยนี่ก็ท้าตัวไปเลยข้างก็เลยสามเป็นจีตัวเลยลูกเทียนไปเลยข้างก็จะเป็นยังมาทุกเนี่ยท้องเนี่ยเทียตัวตลอดมาทริปอยู่แล้วมีไปเลยมาไว้เสียกูแล้วไม่ใช่แล้วก็ช่วยลูกไม่ยากหรอกน้ากูเลยบีเปลี่ยนปีบูดออกมาห
ลักษณะการหาเรื่องการเดินงูเดินเส้นสุดท้ายมีบาร์เลยแม่แม่มีเนาะอะไรแต่เดี๋ยวนี้อากงใช้ช้าไม่รู้เลยส่งเพียงไรบาร์เลยตัวเองมีอะไรก็พิจารณาสิตัวเรื่องด้วยไม่อยากดีบุลาบีแค่จะมีเลยบาร์เลยชาวโตมาบ้านับผู้ว่าช่วยดีช่วยบ้ากูข้าวสารข้าวโตเองเนี่ยขมยาอุตส่าห์เลยยาวหนึ่งเกลียดเลยเนี่ยเส้นไม่ใช่เดี๋ยวนี้เดี๋ยวลีดันเนี่ยเปลี่ยนไรบาร์เลยกูทุ่งยากามาว่าเส้นไม่ใช่เดี๋ยวลีดันกูน่าท้องเองแต่ถ้าดู
ogu memeji diga pelle bi ni bale. Ni da zwa ne le leang ni cha le ogu le le ma, be ogu mia phaw twin ba le su ye atwi ne akae khan ni bale. Le ya le so so ga lo ma houdaw ba u, ngi da twa ba bi. Nya bi ye di kli ya le ba u chao yong twa da ma ti. Ta bian ne be ta si si aw ba lo de. Chin kai nyi tha da lu ba, a we si ga khwe u tan ni ga pyan lwin la pyan ma le. Ma shin ma naw ma be khwe yang tan ni da kaung ne da kaung kai khe tan ni, aw he ngi tan ni chan a pyan ma le. Ma wan yin ne phu twa da bo. Chachin me wae ya shin naw ku ji lai ba le.ဘာအရေးရမှာတော့မတွေ့ရပါဘူးအဲ့တော့ကုထွန်းရကရောက်တော့ရောက်ပြီကွာနေုံငါကွင်းပိုင်ကိုမြောက်လိုက်အောင်ကုထွန်းရသူ့လက်ထဲမှာအသင်ကင်ထားတဲ့အရက်ပလင်းနဲ့ကွင်းပိုင်ကိုတင်မြောက်နေပါတယ်နှုတ်ကလည်းတတို့တို့ကိုရွတ်ဆူနေပါတယ်ပီပီတက်တာမကြားတဲ့အတွက်မောင်ဝိုင်းဘာမှတော့မသိပါဘူးဒါပေမဲ့သူ့ရင်ထဲမှာအလိုလိုနေရင်းနဲ့ခုံးနေပါတယ်တကယ်လောက်တော့မဲ့အချိန်မှာတော့ဆွင့်ချောင်းချောင်းမှုတွေကိုတွေးမိရတာဖြစ်လာပါတယ်သူတို့တူးဆွလိုက်တဲ့အလောင်းကောင်ကြီးကရုတ်တရက်ပဲထားထိုင်လာမလားပုတ်ပွားလို့ရုတ်ပြက်ဆင်းပြက်ကြီးကိုတွေးလိုက်ရမလားနဲ့တထောင်းတောင်းတော့တပွားပွားနဲ့မြင်ရမလားခေါင်းကြီးကိုထမ်းပြီးသူတို့နောက်ကိုပဲတလက်ချမ်းလိုက်လာမလားအကောင့်ထင်မမြင်ရဘဲနဲ့လဝါကြီးတစ်ဖက်နဲ့ကြောကုန်းကိုများဖြုံးနေရိုက်လိုက်လိမ့်မလားအဲ့ဒီခါမှာတော့သူကအတန်းကိုအော်ပြီးခြေဥတွေရပြေးမိလိမ့်မလားဒါတွေကိုတောင်စီရင်မြရှောက်တွေးလို့အသေးငယ်ချင်းသူတို့တော့မှရှိနေမိပါတယ်ငါဆက်မလို့ပဲဒီနေရာကလှည့်တယ်နော်ကောင်းပါလိမ့်မယ်အဲ့လိုသူနေကမှကိုထွန်းရကသူ့ကိုလှည့်ချင်းမောင်ဝိုင်းရေအလုဆောက်လို့ရပြီကွာငါတို့အလုလုံးမဲ့ကူကြီးကဒီအုပ်ကူကြီးပဲကိုတွင်းရပြတဲ့အုတ်ကူကြီးကိုသူတစ်ချက်ကြည့်လိုက်ပါတယ်။အမောင်ထဲမှာအရေးမဲကြီးရက်နေတယ်လို့ပဲကြီးမားခိုင်ခန့်လာပါတယ်။ဒီမှာလည်းသပင်ချုံတွေကထူထပ်စွာရှိနေပါတယ်။ကိုတွင်းရကပြောဆိုပြီးတဲ့နောက်ဖျောင်းနိုင်ကိုမိညိလိုက်ပါတယ်။သူတို့ပပတ်လည်းမှအလင်းတွေကဖျောက်ဝေသွားပါတယ်။အခုမှအုတ်ကူကြီးကိုသူကလည်းတေချာကြည့်မိပါတယ်။ကာလာအတန်ကြာနေတလောက်ရှိနေပါပြီ။မိုးတန်လေးတန်တွေကြောင့်ရေညှိတွေနဲ့မွဲချောချောဖြစ်နေပါတယ်။ပြုတ်ပြင်သူမွမ်းမံသူမရှိတော့တဲ့အတွက်ချုံတွေပိတ်ပေါင်းနေတက်နေပြီးတော့တချို့နေရာမှာအင်္ဂရီကပဲ့အတွင်းရဲ့အုတ်သားတွေတော့မှတွေ့နေရပါတယ်။ဒါပေမဲ့ကြီးမားတဲ့ဒုတွေနဲ့ခိုင်မြင့်မှုကတော့ဖော်ပြနေပါသေးတယ်။လာကွ။ကိုထင်ရကဥဆောင်ခေါ်ပါတယ်။သူ့နောက်ကနေခရင်ကိုလိုက်ခဲ့ပါတယ်။အုတ်ကူရဲ့ခေါင်းရင်းလားခြေရင်းလားမပြောတတ်တဲ့နေရာမှာကိုထင်ရကရက်ပြီးတော့ဥလောကူဆိုတာဒါပဲမောင်ဝိုင်းရ။ကဲအလုဆားကြစို့။ဥလောကူရဲ့အုတ်ကူဆိုတဲ့အတွက်သူကတော့တေချာကြည့်မိပြန်ပါတယ်။အုတ်ကူကတော်တော်လေးကိုကြီးမားလာပါတယ်။ခိုင်ခန့်ပုံလဲရပါတယ်။ရှေးပရန်ဆရာတွေရဲ့စိတ်ကြိုက်လှုပ်ထားပုံလဲရပါတယ်။ရှေးလျားပြီးတော့မှထေဥဝိုင်းပုံစံရှိပါလေ။ဘယ်နေရာနေဖောက်ပါလဲ။ဟာဒီနေရာဖောက်မှာကွာ။ကိုထွန်းရကလက်ညှိုးထိုးပြပါလေ။အုတ်ကူရဲ့ဦးကောင်းမိုင်းနေရာနဲ့တူပါလေ။အလုတ်တော်ရကိုထွန်းရကတော်တော်လေးကျွမ်းကျင်နေပုံရပါလေ။ဒေသူရဲ့ကပီးမှတ်တမ်းတလင်းကြောက်ပြပြနဲ့မနီးမွေးနေရာကနေစခွာပါလေ။သူကတန်တွင်းကိုမြည်မာစိုက်ပါလေ။အဲ့ဒီနောက်မှာတော့တူနဲ့စုကိုကင်ပြီးထိုင်ပါလေ။ဒီနောက်မှာတော့စုကိုအင်္ဂရီပေါ်တင်လို့တူနဲ့ရိုက်ပါလေ။ဒုက္ခနဲ့မြည်ပြီးစုကခုံတက်သွားပါလေ။အင်္ဂရီအဆက်ဟကောင်းလာတယ်လို့သူနားလေလိုက်ပါလေ။ဟောင်းအိုကြာမြင့်နေပြီမဲ့အင်္ဂလိပ်သားကခိုင်မြဲနေတဲ့အတွက်တောင်းတောင်းအားနဲ့ကွဲပဲ့သွားနိုင်မှာတော့မဟုတ်ပါဘူးကိုထွန်းရဖျောင်းတိုင်ပြီးတေချာပြဖို့လမ်းဟန်ချီရန်နဲ့ပြောပါတယ်မောင်ဝိုင်းလည်းမီးအောင်မြင်နေတဲ့မြတ်မြင်မှုအနည်းကိုတူးကပြပေးပါတယ်သူကလည်းသူ့ကိုဇိုးရဲ့ဖေမော်ကိုအကြာနာချိန်ပြီးချိန်ပြီးတော့မှရိုက်လိုက်ပါတယ်ထောင်နဲ့ထောင်နဲ့မြည်တမ်းနဲ့အတူအင်္ဂလိပ်ကပဲ့ပြီးပဲ့ပြီးထွက်သွားပါတယ်အားဆိုင်ပြီးရိုက်ဖက်များလာတဲ့အမြအကြောင်းကတော့ပေါ်လာပါတယ်အဲ့ဒီအကြောင်းနဲ့ကိုစုသွားအသွင်းလို့သူနဲ့အလွှာလိုက်အလွှာလိုက်ခွာထုတ်လိုက်ပါလေခဏအကြာမှာတော့အတွင်းရဲ့အုတ်သားကပေါ်လာပါလေလူလူကိုစားချောင်းချောင်းဝင်နိုင်မဲ့အနေထားကြအောင်အင်္ဂရီတွေကိုခွာထုတ်လိုက်ပြန်ပါလေပြီးတဲ့ကတော့အုတ်တစ်ချက်ကိုအစာပေါ်သွားအောင်ဇုံးနဲ့ခွဲပလိုက်ပါလေအစာရပြီးမှတန်တွင်းကိုယူပြီးအုတ်ခဲတစ်လုံးစီကိုခက်ခဲစွာနဲ့ဖယ်ထုတ်လိုက်ပါလေအုတ်ခဲတွေအတော်တန်ဖယ်လိုက်တဲ့အခါမှာတော့အုတ်ကိုတွင်ကညင်းတိုးတိုးအနံ့ကြီးကလုံးကနေထွက်လာပါလေတော်တော်လေးကိုစိုးရတဲ့အနံ့သက်ပါသူလည်းနှာခေါင်းရှုံလိုက်ရင်လူသေးကောင်းရဲ့အနံ့ကြီးဗျ
look in a bureau like me, Erika Gutunaga. Nature of Biogon Ecomi. Send it on Johnny Bosa, good at the Ludigon, Pony Omlawa. A gulazin, a yulong Johnny Lami. Ta gunangua. A tema nebuma, only the Lia. Tilo and Nam, you were Shimabo. Mola. To Lebama Sam of Yorobo. Oja do you wear cut the door, quato di Mare. Oja net than the Vien Tikatanga. Kuya Dima line than the bed in Tandibare. Now what's your lamaro? Kubaga busy to about it. I know Maradula Tega Tanduimu, Lang Lebari. Dinama than the year to Papiama. Pianza di Chapiruma, Piandai, Tinton Tabari, Ainado, Pianan Barret and Ringu, Kuya Dingu, Lelami, Dwimbio, Hoshi Tishui, Loni Piamari. Kutuya, Loka in Nibungu, Mawanga, Sisses a genie, Biena. Kutuya, Arapaluda. Kutuya got Biombio. A tema, Lazy Machi Sanadiwa. Lay Machilo, do Sinami, Mombiruma, Saga, my name, do at the donate. Aro di Piana, Mimi Motano, Tema, Lazy Dewa. Aruba, Mamma Piena. Now we are good enough, Chini, like a cake at Chinane. Chini Gone, what? La Dusia. Guerre Yaude Camaro Gutunaga, Piana Lingarego, Nia Nabiama Tonle Bare. Mian in a Gugiaro Lintini Bare. Sozo Abima Miduyarate, a dreamer, Bubioma, Jewoni down to Yabare. Gone Tamasui, a cow, Tony Lunar Machine Biduma, Tana Limedu Tiabare. Tabi make Konga, Tolone Pibare. A lady mama. Edabi and Kongiga, Jolongi to Mushibo. Gileji Shileshibare. Say on in a memebium yamame. Say on Biram, you are a machine shibabe. Okay, chain them shiwi, a compound jazu. Kutuyaga, three beer lubiobare. Mawile catching on Pietobare. Taking a lower mesuria caro, Mayumi epsinibare. A twin malebe, sewing moody, chowla moodyga, chowjo chachagu, your tree shed in shinibare. A carbong of one like another behind the bay, they do a long gong jiga, chiga, laga, jine, poaganebe, tacon la limala. Tamamu mielongu. Laguela Bubi, shout around Tolu, Tata and Alimala. Tamamo eleven to be a city, La Biro Juragu, Machimanapilu, long to the bowl limala. Ara doing a jetty mujiniga, the Pimbi metala by. Tajan Shimru Namasu Pilu, Nimian, I need me by. Ah, Mawai, me babian, Loliwa. Kutuyaga, a buddy bimbi over. Sailor Shijimu Miaro the Lu. Pisa, Tunesu, now. The bosses never let Hega, Tunesu go sway the way. Two other than doing with Jija Bound, so can tie. เจลาเมอี้กูบลูจินซานยามเลซุเรอตวีเนตรีฉับบีส่งจีนี่บาเลกูทวนยากะรออลงกูจ้วงจินลาบาเลกาวเยอพงซะจาเรกูซูริกูทอกบีตูเนตะทาทอกเปยย้ายตวินมาเลตูเนโซเพนเนตีแค่ไลดันมากาวจีกะรอตะตงตงเนมีนี่บาเนาะเลอกูเรกูเอรี่มีดันจีกะเฮ้งลื่นนี่ดุอลงกูเลจ้องมาพวยะกาวมาเลคณะลอกจารอซูพยากะกาวเนอพงยากูวนตวาเรอตวยอพงกะเนเนลีฮะตวาบีဖြစ်ပါเลเคมาวายเมบางายเนียแลกวาลุลีกวา มิ้นตันตวินเนี่ยทูตวินมีกะโลไล่တော့အဲဒီစကားကြောင့်မောင်ဝဲလက်သတိဝင်လာပါတယ်ချက်ချင်းပဲတန်တွင်ပြကိုအဖုံးရဲ့ကြားကိုထိုးထည့်ပါတယ်ဒီနောက်မှာတော့အားစားပြီးကလော်လို့မထုတ်လိုက်ပါတယ်အဖုံးကလည်းပဲတပြေးပြေးကြွားပြီးကြွားပြီးတက်လာပါတယ်အဲလိုအဖုံးကြီးကြွားပြီးကြွားပြီးတက်လာတိုင်းမှာတန်ချက်ဒီကလည်းတကြီးကြီးမိနေပါတော့တယ်တစ်စီတကောင်အန်ကျိတ်ညီတွားတဲ့နေရာမှာတူတူရှိနေပါတယ်မကြခင်မှာတော့အခောင
Apa maro bayu di saga, cecung awal luan cung tabale. Ari bayu asa gu, kuteri aga suai kuayu lebale. Mawai le ari kai mam jasi gu, sumi lebale. Tu ya mepi gu tu maji ye bau, tapi me tu tin dulu mahuk bau. Jasi gu biang pun cilai do, bayu ne lonyo sa cung tabale, yuzu yuzu gu sa tu ya bale. Uang yuzu aro atin syahi ba. Ne lon bau jiga asam den, pasar bau jiga le si cici ipin di bale. Ne le wani mam, ne le siari adom bule yuang tai mabe. Yuang ya tuari garo tu cuka cuci jani bale, tu cuka lo maju di bau. กุฑงยาวันตาอายาเวตวาริวกอดเตียงกอดแช่เตียงแช่ชูบีนายอยู่เดนายอยู่ลุนีบาเลยวาดินี่เดตวาริวจี้ยากุฑงยาที่ตาเรียพาลูบุลีเรียพาลูเลยอ่าไม่ตัวเนี่ยนี่ละไม่มีเมียมาถ้าช่วยตัวกว่าช่วยเสียดีแต่ช่างต้องมาตาเรามันเนื้อบุงานี่ช่วยเสียเลยกองสุดหรอฮ่าฮ่าเดี๋ยวเนี่ยกุฑงยาก็จะเฮียสิบาเลยตัวเอวสันเนี่ยกุฑงยาเราต้องมีการที่มีเอาจีนี่บาเลยกุฑงยาก็รอยูจาวีแต่ประเทศมาหูนายที่นายชานี่บาเลย นายดีเลสต์ดีมีอาปานูปาลานายจูการามาสุจูมันตุติทามีบาร์เลยแต่ตัวเอวสารีกาเลมันเหนื่อยแล้วเขาเนี่ยมาอยากจะดีมีอาเบสีดีกูตุนี่ยามาสูบงทามีเนาะเขาเนี่ยก็อายุสุดีกว่าตุนี่ยามาทุเลบาร์เลยเขาเอามาอภิเคนาเลยวันเบียวตุเลจ้าบาร์เลยฮะป้าอะไรกว่ากูตุนี่ยากับวันตาอยากท้าอ๋อแต่ฉันนั่งจีบีป้าป้าอะไรเนี่ยไม่มาดูเวลาฮะกูฮะถ้างูดีง่ายเลยกว่าติดดามูสิกาแต่เบียวเนี่ยตรงเตียจุลปักเสียสีเดียมาวันยา
get high jomi roma who pays in it. Kutunyaga of your leb your jonah joni there to it. Tuba manida robo. Jono yadamago paysabama, twatela, tajona and shinibare. Conem up, you see, along you be enough, Truniawa, Kanyu, Mula Dame, and Adamabia, Biamilo Takajabare. Ogu jeb by Yaude Kamale, Pautare Gubawahu, Odin Pian Bibare. Through the Nyan Piantore Chimaro, Nibian Nesha Nibano Shinibare. Donia la Jamaro Gurunya Dusigu Yaulavare. Da me wizu. We sagu atalai, Mawaila Tegu, Tutia Bibare. Mawaila and Widogu Chesa Jibare. Tatinga Shimetimare. Pisi Alo Yanchalino, Nezo. Don't they leading your Shimelo to come at me by. Do the wizu native people, Makanji Makata, Pietuami by. So not to Gata Velavia. Eli, Yara Matna de, made a thing out of the Meriwa, and Yimia Velso. Mawai Machi Bionu. Shabare, Javare, Kamia Diniama, Sia Isuro, Genoa, a dujon to Ku, we never well at the way, the port Halebarb. Ulogua, Genoa, a dujon to Kubono, Elo Biobi and Latema Yoni, we sagu at you, the Chang Hongi by. Gini Yagani, come and make you Angule, Machimene, Chile by. Mawai and J. Biongu. Uton Yagaro, a debe gongs or nali limaro, mo busuaga, a man mepia barore. Okay, a good subbeg at the Evo to Zelan Ligaro, Saisia, hey onjo ye. Good thing I mawine, though them yima, Pierre Samyasue, Vodu Zelaniga. Mawine, Ulo goose with it, the Evo to Ligu, Sason to subbegate at Piparakna. Dizalanio, nothing added to the Alungale, Ginajame to Temare, Senoro ye, good stories with Tenalu like a sacred Lubi Tabao. ဒီနာမှာရှိတဲ့နူဒီဘဲလေးကိုလည်းနေပြီးထားပါခင်ဗျာ။ဒါမှသာအတိတ်တော့တရားဝတ္ထုဇာလန်လေးကိုအချိန်နဲ့တပြေးညီနားဆင်နေမှာဖြစ်ပါတယ်။ကျွန်တော်ကတော့အစီအစဉ်ဆက်သူကိုဘုံးတင်ဖြစ်ပါတယ်။အားလုံးပဲစိတ်ချမ်းသာကြကိုယ်ကြီးချမ်းသာခြင်းနဲ့အမြဲတမ်းပြည့်ဝနိုင်ကြပါစေခင်ဗျာ။